ပြီးတော့13နှစ်အတွင်းအဆိုးဝါးဆုံးရက်တီမူရီနဲ့ရင်ဆိုင်နေရတဲ့ဒန်နစ်ဘရင်နှစ်ဦးဆိုတဲ့တင်ကြောင်းလေးပြည်သူတွေကိုဆက်လက်ပြီးတော့တင်ဆက်ပေးကြပါမယ်နော်လက်ရှိဒန်နစ်လောကမှာဆိုရင် Grand Slam တာဆူဖလာအများဆုံးရရှိထားခဲ့တဲ့ကစားသမားနှစ်ဦးဖြစ်တဲ့ Roger Federer နဲ့ Rafael Nadal တို့ဟာဆိုရင်တော့ဒီနောက်ဆုံးထုတ်ပြန်တဲ့ကမ္ဘာအဆင့်သတ်မှတ်ချက်မှာဒီနှစ်ဦးစလုံးအဆင့်၄ရဲ့အပြင်ကိုရောက်ရှိသွားခဲ့ရပြီးတော့13နှစ်အတွင်းကစားသမားနှစ်ဦးစလုံးကမ္ဘာအဆင့်သတ်မှတ်ချက်အဆင့်၄အပြင်ကိုပထမဆုံးချင်းရောက်ရှိခဲ့တာဖြစ်တယ်လို့ကျွန်တော်သိရပါတယ်။နောက်ဆုံးထုတ်ပြန်တဲ့ကမ္ဘာအဆင့်သတ်မှတ်ချက်တွေမှာဆိုရင်တော့ Rafael Nadal ကအဆင့်၅နဲ့ Roger Federer ကအဆင့်9နေရာမှာရပ်တည်နေပါတယ်။ဒါဆိုရင်တော့2003ခုနှစ်ဇွန်လနောက်ပိုင်းကစားသမားနှစ်ဦးစလုံးကမ္ဘာအဆင့်လေးအပြင်ဘက်ကိုပထမဆုံးအကြိမ်ရောက်ရှိသွားခဲ့တာဖြစ်ပါတယ်။ဒီကာလကဆိုရင်တော့ Roger Federer ဆိုရင်ကမ္ဘာအဆင့်လေးအပြင်ဘက်ကိုပထမဆုံးအကြိမ်ရောက်ရှိသွားခဲ့ရလေးဖြစ်ပါတယ်။ Roger Federer ဆိုရင်ဒါကမ္ဘာအဆင့်လေးညမှာရပ်တည်နေပြီးတော့ကမ္ဘာအဆင့်40အပြင်ဘက်မှာလာရပ်တည်နေဖြစ်တယ်လို့သိရပါတယ်။နောက်ပိုင်းနှစ်ဦးစလုံးမဟုတ်ရင်တော့မှကမ္ဘာဘောနော်တူဦးဟာဆိုရင်ကမ္ဘာအဆင့်လေးအတွင်းမှာပဲရပ်တည်နိုင်ခဲ့တယ်လို့2005ခုနှစ်ကနေပြီးတော့2012ခုနှစ်အထိနှစ်ဦးစလုံးအဆင့်လေးအတွင်းမှာရပ်တည်ခဲ့ရဖြစ်ပါတယ်။2013ခုနှစ်မှာဆိုရင်တော့ Roger Federer ဆိုရင်ရလဒ်တွေစိုးဝါခဲ့ပြီးတော့အဆင့်9နေရာအထိကိုသူ့အနေနဲ့ရောက်ရှိသွားခဲ့ပေမဲ့ Rafael Nadal တွေကအဆင့်၄အတွင်းမှာပဲရပ်တည်နေပြီးတော့သူတို့ရဲ့အဆင့်လာကိုထိန်းသိမ်းထားခဲ့ပါတယ်။နောက်ပိုင်းနှစ်အပိုင်းခြားတွေမှာဆိုရင်တော့ Roger Federer ဆိုရင်အသက်အရွယ်ရအကြပိုင်းကိုရောက်ရှိလာခဲ့တယ်လို့ Rafael Nadal တွေကဒဏ်ရာပြဿနာတွေကြားကရုန်းကန်ခဲ့ရပြီးတော့နှစ်ဦးစလုံးအဓိကပြိုင်ပွဲတွေမှာအောင်မြင်မှုတွေနဲ့ဝေးကွာခဲ့တာဖြစ်ပါတယ်။2016ခုနှစ်အတွင်းမှာဆိုရင်တော့ Rafael Nadal ကဘောလုံးပွဲ3ချိန်မှာဆူဖလာနှလုံးမဲရရှိခဲ့တယ်လို့ Roger Federer ဆိုရင်လည်းဘောလုံးပွဲ3ချိန်မဲတက်ရောက်နိုင်ခဲ့ပြီးတော့အောင်မြင်မှုတွေနဲ့အဆက်ပြတ်သွားခဲ့တာဖြစ်ပါတယ်။နောက်ပိုင်းနှစ်သူတို့နှစ်ဦးကြားလက်ဆိုးနေတဲ့အချိန်မှာဆိုရင် Djokovic ကအောင်မြင်မှုတွေဇက်တိုက်ရယူနိုင်ခဲ့တယ်လို့ Britain က Andy Murray ဆိုရင်လည်းဒီ Grand Slam မှာပေါ့နော်အောင်မြင်မှုတွေကိုပြန်လည်ရယူနိုင်ခဲ့ပါတယ်။ Grand Slam ပြိုင်ပွဲတွေမှာ Roger Federer က18ချိန်နဲ့အကြိမ်အများဆုံးပိုဆွဲထားပြီးတော့ Rafael Nadal က14ချိန်နဲ့ဒုတိယအကြိမ်အများဆုံးပိုဆွဲထားခဲ့တာဖြစ်ပါတယ်။လက်ရှိမှာဆိုရင်တော့သူတို့နှစ်ဦးရဲ့အောင်မြင်မှုကိုဆိုရင်ဒီအခြားကစားသမားတွေလိုက်မိဖို့အတွက်ခက်ပေမဲ့ဒီတန်နစ်ဘရင်နှစ်ဦးကတော့သူတို့ရဲ့ပုံရိပ်ကောင်းတွေကိုပြန်လည်ရယူနိုင်ဖို့တက္ကသိုလ်ကပြင်းပြထန်ထန်စူးစမ်းရတော့မှလည်းဖြစ်ပါတယ်။ဒီတဲ့င်းအကြောင်းကတော့73နှစ်အတွင်းမှာအဆိုးဝါးဆုံးရက်တီမှုတွေနဲ့ရင်ဆိုင်နေရတဲ့တန်နစ်ဘရင်နှစ်ဦးဆိုတဲ့တဲ့င်းအကြောင်းပြည်သက်တွေကိုနောက်ဆုံးအောက်ဆက်တဲ့င်းအကြောင်းတစ်ပုံနဲ့တင်ဆက်ပေးရဖြစ်ပါတယ်။